အားလုံးမင်္ဂလာပါတော်ရွယ်ဝမ်းကနေပြန်လည်ကြိုဆိုပါရစေဒီနေ့ဗီဒီယိုမှာတော့ကွန်ပျူတာသုံးနေတဲ့သူတိုင်းအတွက်အကျိုးရှိလောက်မဲ့ tips and trick ချို့ကိုပြပြပေးခြင်းပါတယ်ပထမတစ်ခုကကြတော့ကျွန်တော်တို့ Google မှာပဲဖြစ်ဖြစ် YouTube မှာပဲဖြစ်ဖြစ်စာရိုက်တဲ့အခါပဲဖြစ်ဖြစ် email ပို့တဲ့အခါပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ကစာရိုက်နေ emoji လေးတွေထည့်ပြီးရိုက်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ keyboard ကနေပြီးတော့ window key ဖိထားပြီးတော့ full stop ခလုံးလေးကိုကျွန်တော်နှိပ်ပေးပါတနည်းအားဖြင့် greater than key လေးပေါ့နော်အဲ့ဒါ window key နဲ့တွက်နှိပ်ပေးပါ window key ဖိထားပြီးတော့ရင် full stop ဆိုတဲ့ခလုံးလေးကိုကျွန်တော်နှိပ်ပေးလိုက်မယ်ဆိုလို့ရှိရင်အခုလိုမျိုး emoji လေးတွေထည့်လို့ရပါလိမ့်မယ်နောက်တစ်ခုကကြတော့အခုလိုမျိုး software တွေ program တွေပြိုင်တူဖွင့်ထားတဲ့အချိန်တွေမှာတခြားနောက်ကမလိုအပ်တဲ့ software တွေ file တွေကိုကျွန်တော် minimize လုပ်ချင်တယ်ဆိုရင်ပုံမှန်အားဖြင့်တော့ဒီမှာရှိတဲ့ minimize button ကိုကျွန်တော်တစ်ချက်ချင်းနှိပ်ပြီးတော့ minimize လုပ်ရတယ်ပေါ့နော်အဲ့လိုမလုပ်ချင်ဘူးဆိုလို့ရှိရင်အပေါ်ဆုံးမှာလက်ရှိဖွင့်ထားတဲ့ program ဖြစ်ဖြစ် file တစ်ခုပဲဖြစ်ဖြစ်အဲ့အပေါ် button ပေါ်မှာ pointer တင်ပြီးတော့ mouse လက်ညှိုး click ကိုဖိလိုက်ပါဖိလိုက်ပြီးသွားလို့ရှိရင်ကျွန်တော်ဘယ်ညာရမ်းလိုက်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်နောက်က program တွေအကုန်လုံး minimize ဖြစ်သွားပါလိမ့်မယ်နောက်တစ်ခုကတော့ကျွန်တော်စာရိုက်နေရင်ပဲဖြစ်ဖြစ်ကျွန်တော် design ဆွဲနေရင်ပဲဖြစ်ဖြစ်ဗီဒီယိုလေးကိုကျွန်တော်ဒီ screen ရဲ့ညာဘက်တောင်နာလေးမှာကြည့်ပြီးတော့အလုပ်လုပ်နေခြင်းနဲ့ဆိုလို့ရှိရင်အခုနီလန်းလေးကိုတုံးလို့ရတယ်အဲ့တော့ကျွန်တော်လောလောဆယ် Google Chrome တစ်ချက်ဖွင့်လိုက်မယ်ပေါ့နော် Google Chrome ဖွင့်ပြီးသွားရင်ဒီ address bar မှာကျွန်တော် CHROM Chrome ပြီးရင်ကျွန်တော်အဆက်လေးနဲ့ဆက်မြင်းဆောင်လေးနှစ်ခုရိုက်ပြီးတော့ flag ဆိုပြီးတော့ရိုက်လိုက်ပါအဲ့အပေါ်က setting ထဲမှာကျွန်တော်တို့ဘာထည့်ရိုက်မလဲဆိုရင် GLOBAL ဆိုတဲ့ setting ကိုထည့်ရိုက်ပါအဲ့မှာကျွန်တော်တို့ဒီ setting လေးပေါ့နော် Global Media Control Case Step and Stop ဆိုတဲ့နေရာလေးမှာ default ဖြစ်နေဖို့လိုပါတယ်ဟုတ်ပြီနော်အဲ့ဒါလေးဖွင့်ထားလိုက်ရင်ရပြီပြီးတော့ကျွန်တော် YouTube ဘက်ကိုတစ်ချက်သွားမယ်ကိုဖွင့်ထားခြင်းတဲ့ဗီဒီယိုတစ်ခုပဲဖြစ်ဖြစ် YouTube မှာဖွင့်လိုက်ပေါ့နော်ဖွင့်ပြီးသွားတဲ့အခါကျရင်ကျွန်တော်တို့ဒီအပေါ်က address bar ရဲ့ဒီနားလေးမှာကျွန်တော်တို့ icon လေးတစ်ခုတွေ့ပါလိမ့်မယ် Control your music video and more ဆိုတာရှိပါတယ် icon လေးကိုနှိပ်ပါနှိပ်ပြီးသွားရင်ကျွန်တော်တို့ဒီမှာ icon လေးတစ်ခုတွေ့ပါလိမ့်မယ် enter picture in picture ဆိုတာလေးပေါ့နော် icon လေးတစ်ချက်နှိပ်ပြီးသွားလို့ရှိရင်ဒီဗီဒီယိုကျွန်တော် play လိုက်မယ်ပေါ့နော် play လိုက်ပြီးသွားရင်ဒီ Google Chrome ကိုကျွန်တော် minimize ချလိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ဒီကောင်လေးဒီနားမှာထားပြီးတော့လှုပ်လှုပ်ပြီးတော့တခါတည်းကြည့်လို့ရတယ်ပေါ့နော်နောက်တစ်ခုကတော့ shutdown ချတဲ့အခါမှာကျွန်တော် shortcut လည်းမသုံးချင်ဘူးပြီးတော့ stat ထဲက power ထဲက shutdown လည်းမသုံးချင်ဘူးဆိုလို့ရှိရင် shortcut တစ်ခုထုတ်လို့ရတယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ဒီ screen ပေါ်မှာ right click ထောက်နှယူရဲသွားပါပြီးတော့ shortcut ဆိုတော့နှိပ်ပါနှိပ်ပြီးတော့အဲ့မှာကျွန်တော်အခုပြရတဲ့ဟာလေးကိုရိုက်လိုက်ပေါ့နော် slide to shutdown ပေါ့ slide to shutdown ဆိုတော့နှိပ်ပါပြီးတော့ next ပြီးတော့ရင်ဒီတိုင်းပဲထားပါ finish နှိပ်ပေါ့နော်ဒါဆိုကျွန်တော်တို့ဒီကွန်ပျူတာကိုကျွန်တော်တို့ပိတ်ချင်တယ်ဆိုလို့ရှိရင်သူ့ကို double click နှိပ်ပါနှိပ်ပြီးတော့ဒီကောင်ကိုကျွန်တော်အောက်ကိုဖိဆွဲချလိုက်တာနဲ့ကွန်ပျူတာ shutdown ကျသွားမှာဖြစ်ပါတယ်နောက်တစ်ခုကကျွန်တော် Google Chrome မှာပဲဖြစ်ဖြစ် Photoshop မှာပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်လက်ရှိဖွင့်ထားတဲ့ file တွေတအားများတယ် tab တွေတအားများတယ်အခု Chrome မှာဆိုလို့ရှိရင်ပုံမှာ tab လေး3ခုရှိတယ်ပေါ့နော်အဲ့ဒါကိုကျွန်တော်ပိတ်ချင်တယ်ဆိုလို့ရှိရင် shortcut နဲ့တွားလို့ရပါတယ် Control W ကိုနှိပ်ပြီးတော့ကျွန်တော် tab တစ်ခုချင်းစီကိုပိတ်လို့ရပါတယ်နောက်တစ်ခုကကျတော့ software တွေ program တွေ file တွေကိုကျွန်တော်တို့ပြန်တူ run ထားတယ်တစ်ခုနဲ့တစ်ခုကိုပြောင်းလဲပြီးတော့အလွယ်တကူကြည့်ချင်တယ်ဆိုလို့ရှိရင်ကျွန်တော် keyboard မှာရှိတဲ့ window key ကိုဖိထားပြီးတော့ tab ကိုတစ်ချက်နှိပ်လိုက်ပါအဲ့ဒါဆိုရင်ကျွန်တော်လက်ရှိ run ထားတဲ့ program တွေကိုတွေ့လိမ့်မယ်ပေါ့နော်အဲ့တော့ကိုသွားချင်တဲ့ program file တွေကိုကျွန်တော်တစ်ချက်ထောက်ပြီးတော့အလွယ်တကူပဲပြောင်းလို့ရပါတယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်နောက်ရက်ဒီမှာနောက်ဗီဒီယိုတွေနဲ့အတူပြန်လာခဲ့ပါမယ်